ဒီလိုပန်တူလာကြောင်းလို့ပါတော့ဗျ။အဲ့လိုပဲဖိတ်ကုန်တာပါ။ဟိုမရှိပါဘူးဗျ။ဒီလိုရှိလို့ဖိုက်ကန်နေခါတာလို့။ဒါကြောင့်ပေးမှလည်းဖားနေတော့ဘုံလို့ရှင်ညာဘက်ကြောင်းလို့ရှင်ဖိတောက်ပြီးအရာလေကိုလက်တွေနာတယ်။အခုတော့ကျင်းသွားရပါပါဘူး။ကြာလာတာနဲ့မျှပေါ့။ဘောမဖားနိုင်ဘူး။ဝဲဝဲမဖားနိုင်ဘူးလား။ပတ်စံကြောင်းမှလည်းကြောက်တာ။ဖားနေခါကြတဲ့သူနေမလို့မကောင်းတော့ဘူး။မောတာတော
တာမွေမျိုးနဲ့ကြောင်မြောင်သမဝိယာလန်ထိတ်အာတော့ကစီထဲမှာစိုက်ကားနေနေတဲ့သူကတော့အသက်15နှစ်အရွယ်ပဲရှိသေးတဲ့ဆယ်ကျော်သက်စိုက်ကားသမားလေးအောင်ကိုဖြစ်ပါတယ်။မနေ့6နာရီလောက်ကကျွန်တော်ဖိုင်ကားစနေပါတယ်။မိကျရောက်လို့ရှိရင်မနေ့6နာရီနဲ့ဖိုင်ကားစနေတယ်ကျွန်တော်နေ့လေ5နာရီပထမပြန်စားပါတယ်။နေ့လေ5နာရီပြီးတော့တချက်ထိုး3နာချက်ထိုးလောက်ပြန်ဖင်းပါတယ်ကြောက်။ဒီညဘက်ကျတော့9နာရီဖင်းနိုင်လို့အဲ့လိုများတက်ပါတယ်။ဖင်းတာပဲရှိသေးတယ်။ဘယ်ဝါတက်ကတော့15ရှုပါဗျဘယ်ဝါတော့ခိုင်ကားပဲနေပါခိုင်ကားနေမှာကားယူမှောင်းပါလေဗျလိုက်မှာတော့မဟုတ်ပါဘူးသူဟာသူ့တက်ရွယ်နဲ့မမြအောင်စိုက်ကားကိုကြိုးစားပန်းစားနေရင်မိသားစုစားဝတ်နေရေးအတွက်ရုန်းကန်နေတာဖြစ်ပါတယ်ဟုတ်ဓမ္မဝူရတာအကြောင်းကြောင်းပေါ့ဓမ္မဝူဓမ္မဝူရတာမှလာခေါ်လို့ရပါတယ်အောက်ဖက်ပေါ့တွေးကြောင်းတော့ရှိပါလေဗျသူကအငယ်သေးတော့ဖန်လေးပါလိုက်ဖို့တဲ့အခါကျတော့အငယ်တော့ရှိတာပေါ့ဒါပေမဲ့အခုတော့ကျင်းမရပါဘူးဘိုးကလည်းဖန်လေးပါလိုက်ဖို့လို့ရတယ်ပါရှစ်လွားတွေဖို့ပဲပါဗျာ။တန်ရေးကြော်ရှစ်လွားတွေဖို့ပဲ။အော်မတိုင်တော့မောတယ်အသက်ရှူကြတာပေါ့။အဲတက်လို့သွားဖို့နဲ့မတ်ကိုလည်းချွတ်ထားတယ်။ဘုန်းတော်အပေါ်ရောက်ရင်တော်တော်မောတယ်။သူ့အဖေဆုံးသွားလို့တက်ဆန်းနှစ်နှစ်ရွယ်ကလေးကစိုက်ကားနေနေရတာဖြစ်ပြီးစနင်းကာစားမှာအခက်ခဲတွေကြုံတွေ့ခဲ့ရတယ်လို့အခုလူပြောပြပါဗျ။ဟောအဝါအဖေဖုန်းသွားလို့အဖေမရှိတော့လို့ဆိုင်ကားနေတာ။ဘာလို့လဲ။ဆန်းဆန်းနှစ်လောက်ကစတယ်တဲ့နဲ့ဒါဖန်နေလာပါခါကားတယ်။အော်ဖန်နေကတော့တော်ခက်ခဲပါလေ။ဒီလမ်းကြောင်းမသိရလဲပါတာပေါ့။ဒီသွားပါရအောင်ခက်ခဲခါကားမနေတော့ခါကားဟိုဘက်ပါဒီဘက်ပါရှိတာပေါ့။ပင်မမာလေကခါကားနဲ့တော့ဘယ်လုံးမတော့မလဲပေါ့။ဒီလုံးပင်မမာ။ခါကားနဲ့ပင်မလဲစာနေတော့ဖုန်းလို့ရှိရင်ညာဘက်ကြောင်းလို့ရှိရင်ဖေးတောက်ပြီးအေးရတယ်။ကိုယ်လက်နေနာတယ်။အခုတော့ချိန်မရပါပါဘူး။ကြာလာတာနဲ့မြပါ့။ဟုတ်မချက်ပါဘူးဗျ။ဒီလိုနည်းနည်းတော့ဟိုလူရုံနေချိန်တာပေါ့။ချက်တော့မချက်ပါဘူး။အဲ့မရှိလို့ခါကားနဲ့ခါတာ။မိသားစုစားဝတ်နေရေးအတွက်သူ့ညီလေးအလက်ကောင်လဲအသက်13နှစ်အရွယ်နဲ့စိုက်ကားနင်းနေရတယ်လို့ပြောပါတယ်။ဟုတ်တယ်ဗျ။သူ့ကိုတော့မနင်းဖိတ်ကြပါဘူး။ဒါပေမဲ့သူကစိုက်ကားနင်းခြင်းနဲ့ပို့လို့သူသူ့စိုက်ကားနင်းသူလည်းအခုစိုက်ကားနင်းရပါတယ်။သူကအခုဟာရှိမှာသူဟိုလို့ရှင်73ပဲရှိမှာ။ငယ်တော့ငယ်ပါသေးတယ်။မိသားဘုရတော့9ယောက်ရှိပါတယ်။ညီလေး2ယောက်ရှိမှာကျွန်တော်ရဲ့အမတစ်ယောက်ရှိတယ်။အဲ့ဒါကျွန်တော်ကဘင်းအမေရှိမှာ။ဟောစားဝတ်နေရေးကတော့အမကြီးရဲ့ကျွန်တော်ရဲ့ညီအလက်ကောင်ရဲ့ရှားပါတယ်ဗျ။အမေကိုတော့မလိုခိုင်းတော့ဘူး။သူမိသားစုအခြေအနေနဲ့စားဝတ်နေရေးခက်ခဲပုံကိုသူကအခုလိုပြောပြပါတယ်။ရက်ကိုခိုင်ကားနေတဲ့ပုံကိုရတရက်ကို1000ခွဲရတဲ့ပုံမှာရပါတယ်ဗျ။နေရောလည်းဘလို့မိသားစုဟို9ရက်ဖားပါတယ်။ဟိုအင်းနာကားတို့မိသားကားတို့ပါဆက်ဒါတက်တက်ပေါ့။အင်းနာကားကတော့တလောက်အခု13,800ပြီဖြစ်သွားပါပြီ။13,800မိသားကားတွေပါနေဖို့တလောက်တော့ဟိုရေကားတွေနဲ့ဖို့တလောက်ဘွားလောက်သွားတာပေါ့။2000လောက်သွားတာ။မင်းစားကတော့အိမ်မှာပဲသမင်းကြမ်းမဲ့ဖားရင်ဖားမစားလို့ရှိရင်တော့မင်းစားမစားတော့ပါဘူး။နေ့လည်ဖားမှာပဲပေါင်းနေစားလိုက်။ဝမ်းမဆားနိုင်ဝဲဝမ်းမဆားနိုင်ဘူးလားပတ်စံကြောင်းအောင်မလဲကြောက်တာပတ်စံဆိုင်ကားတဲ့သိနေမလို့မကောင်းတော့ဘူးမောရတော့ရှိကြပါဦးဓာမင်းမဖားတာကကြောက်အများမောရတော့မလက်ဖားတောင်းတော့လွတ်ပါတယ်ဘလို့ဘူးဟူတာတော့ရှားတယ်ဆိုအိမ်မာတာနှစ်ရချားတက်ခါဘာရတက်ရချားတက်ခါတော့လွတ်ပါတယ်心也滴是你没呀嘎把娘嘞滴没个嘞个生杀鸡都恰恰嘞这里瑞拉塞叫拉鸡拉吃素拉娘拉哦追迷多嘞哥他他皮嘎谁黑黑黑黑波杜达那马西烟套巴松这里问片你妈谁黑黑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 黑
ရှုံးတဲ့အပြင်အမြတ်ပါပေးတဲ့အာမခံစိန်ရွှေယရနာလက်ကားဆိုင်ကြီးစိန်ဟေခရီးဆုံးဆောင်တဲ့ထောင်ရာမြေတီရှိနေမေယာဒီစိန်ဟေခရီးဘာယူမယ်ရမီတနေ့လုံးမှတနေ့စားဖြစ်တဲ့အတွက်ကြောင်းပြန်တက်ဖို့ရွာပြန်ပြီးကြောင်းထွက်လက်မဲ့ပြန်ယူဖို့ခက်ခဲနေတာဖြစ်ပါတယ်။ကြောင်းပြန်တက်ဖို့ဆိုလို့ရှိရင်တော့ဒီရွာပြန်ပြီးတော့ကြောင်းထွက်လက်မဲ့ပြန်ယူရမှာ။ပြန်ယူမယ်တော့ဒီမှာကြောင်းပြန်တက်မရဘူး။မရဘူးလို့မရဘူးပြ။တနေ့မှရှာတယ်တရက်ပဲတိတာသွားတော့တရက်ရှာသွား။တရက်နေမကောင်းလို့တရက်ဆိုင်ကမနေကမနေရလို့ရှိရင်အိမ်မှာတရက်ခင်းနေချင်မဖားဘူးလို့ရှိရတယ်။တကယ်လို့မင်္ဂလာပါဗျာဒီလူကခင်းကောင်းမဖားတော့ဘူး။အရှောက်ဒီတော့တော့ဝယ်ဖားပါလေ။ရှောက်ဒီတော့လည်းငပိတော့ဝယ်ဖားပါ။ဟောဟင်းနဲ့တော့ဖားတော့။သူဟာကားမောင်းနာဝါသနာပါပြီးမပုံတင်ရဖို့ကားမောင်းနိုင်စင်ရဖို့နေပြန်လို့ရမှာဖြစ်ပြီးနေပြန်ဖို့စရိတ်မရှိသေးဘူးလို့ဆိုပါတယ်။ကားမောင်းနာပါဗျာ။ဒါကားမောင်းနာဝါသနာပါလို့လုံးဝမတင်ပြနေဘူးနော်ကားမောင်းတတ်တယ်။ဒီရထိုးတာပါလေတော့ပဲမေးနေတော့ကားမောင်းတတ်။ကားမောင်းနာဗျာ။ဝါသနာရောက်ကောင်းမောင်းတို့အာကောင်းမောင်းတို့အလွတ်လွားကိုကျွန်တော်မှတ်ပုံနေမှတ်ပုံနေလုံမယ်ကျွန်တော်ရှင်မောင်းလေးဖင်ပြပါလုံမယ်ရောက်လက်ရှိတော့မရှိသေးဘူးကျွန်တော်လည်းဖင်ပြပါလို့မရသေးဘူးကားတော့ဒီအတီကားတွေတော့လိုက်မောင်းလို့ပြောတော့ကိုကြီးပဲဖိုက်ကားနေဖိုက်ကားလိုက်ဖီပြီးလို့လည်းရပါတယ်ရောက်ဒီရှင်မောင်းလေးဖင်ရမယ်ရောင်းလုံဝင်းမဖုန်းနဲ့ပိုကောင်းတာပေါ့ဝါသနာလည်းပါတယ်ရောက်ဆက်နေမှတ်ပုံနေရောင်းမှကြံခဲ့တာတရားဝင်ကြိုက်မဟုတ်မြင်မြို့ပါအမဟုတ်ပါဘူးရကျွန်တော်ဒီရွာပြန်ဖို့ကလည်းဒီလေအနှံဝေးတော့လေရံရလည်းမပြန်ပြစ်တာပါတာပေါ့တခေါင်းဖိင်းပြန်ယူလိုက်လို့ရှိရင်ဒီမှာလုံးလို့ရမှာလို့ပြောပါတယ်သူဖြစ်ချင်းဆုံးဆန္ဒကတော့နှလုံးရောဂါရှိတဲ့အသက်10နှစ်ပဲရှိသေးတဲ့သူညီငယ်ဆုံးလေးကိုတအိမ်မှာတယောက်လောက်ထုံးတောက်အောင်ကြောင်းပြန်ထားပေးခြင်းတယ်လို့ပြောပါတယ်အငယ်ဘုံကောင်လေးကိုတော့ကြောင်းပြန်ထားပေးတယ်သူတို့ပညာတတ်အောင်ထားဖို့အဖြစ်ပုံဖြစ်ဟောအချိန်နဲ့အခုတော့တော်တော်ပြန်ကောင်းပါငငယ်တော့ဖြစ်ခဲ့တာပေါ့အခုတော့တော်တော်လေးပြန်ကောင်းနေပါတယ်တော့တော့သူဘယ်လိုလဲအတမ်းမြင်နေပါတည်းတည်းမောတာလုံးဒါတော့ပါပဲ။ဟုတ်နေလို့ပြောတာငယ်တော့ဖြစ်ခဲ့တာပေါ့။အဲသူ10နှစ်ပဲရှိပါတယ်။10နှစ်။ဟောသူ့တော့တိုင်မှာတယောက်တော့ထွန်တော့အောင်လို့သူ့တော့ကြောင်းမြန်ထားပေးခြင်းနဲ့ပညာတတ်ကြီးဖြစ်အောင်လုပ်ပေးခဲ့ကြ။သူဟာတမိုင်းပညာရဲ့ကိုဝါသနာပါပြီးအတမွေးဝမ်းချောင်းအဖြစ်လက်ဆက်ပြုပြင်ရေးကိုဝါသနာပါတယ်လို့သူ့လို့ပြောပါတယ်။မြန်မာတမိုင်းချောင်းတော့ပဲဆက်ရှင်။မြန်မာတမိုင်းချောင်း။ဟုတ်ပါ။တမိုင်းဆိုင်ပါ။ဟုတ်တမိုင်းဆိုင်ပါ။ဒီလိုတော့ဗန်နူလာအချောင်းတွေပါတော့ပေါ့။အဲ့တော့ဖိတ်လာပါတမိုင်းရဖိတ်လာပါဗျာ။ပါပြီးပြင်လာတော့ပါလို့တက်ချင်ပါတယ်။ဝီလာ။ပါလေးရဖိတ်ပေါ့။အဲ့မှာမြူးဖိတ်လာတော့ပေါင်းဖို့ပြင်လာတော့ပါလို့ညာတော့ပေါ့။လေးဖိတ်တင်တာတက်ချင်ပါဗျာ။လေးဖိတ်တင်တာအဲ့မှာမြူးဖိတ်လာတော့ဒီလိုမြီးတိုင်းမြီးဒီပိုင်းလိုက်ပြင်လာတော့အဲ့မှာလေးရဖိတ်ပေါင်းဦးလို့ဒန်နီတို့တော့ဒီဇင်းလေးတွေပါပြင်လာမြီးဒီပိုင်းဆင်လာတော့ပါလို့သူနဲ့ဘဝသူလူငယ်တွေတော့စိတ်တက်မကြဘူးနဲ့ကြောင်းပြန်တက်ခွင့်ရသူတွေလည်းစာကိုတည်တည်ချာချာလေးလုပ်ဖို့အခုလိုပဲစည်စနာစကားစုခဲ့ပါတယ်။ဟောသူကစိတ်တက်မကြပါနဲ့လို့တနေ့လုံးကတနေ့ဖားလေလူလည်းလုံးလို့ရပါတယ်။ဒီပညာလေးမျိုးရတဲ့ပြည်ပုံလိုပညာလေးထားရင်လည်းစာကိုတခြားလုပ်ပါလို့ပြောချင်တယ်။ကြောင်းတက်လို့ရတယ်ပြန်တက်ချင်လို့ရှိပါတယ်။ဟောကြောင်းတက်လို့ရတဲ့အချိန်မှာကြောင်းတက်ပါလို့စာကိုတည်တည်ချာလုပ်ပါလို့ကျောင်းမတန်းနိုင်လို့ကြတော့လေဒီလိုပဲဖိမိမလောက်ရတာကျောင်းတက်လို့ရတဲ့အချိန်မှာကျောင်းတက်ပါသမဘူကစာအုပ်တခြားလိုက်ပါလို့ပြောချင်ပါတယ်